ကာလမမဖြစ်ခင်ဘဝကတာယာခောက်တုံနဲ့ဂျန်းတုံကကျွန်တော်တို့ရဲ့လက်တွဲပေါ်ကာမမောင်းတက်ခင်ကစပယခုံကြီးပေါ်ကအသာထိုင်လို့ကိုဆရာမောင်းပုံတိချကြည့်ဂီယာထိုးပုံအသာချောင်းရှေကနောက်ကပြုကြည့်ကြည့်လို့ယူသွတ်စွာစပယလုတ်ခဲရတဲ့ကကာပညာကိုချစ်လိုပါကျွန်တော်တို့ကိုယ်တိုင်ဆရာတိုင်ကိုင်တဲ့ချိန်ရောက်တော့ကိုဆရာတင်ပြခဲ့တာတွေကအခုချိန်မှာတုံးဝင်လာဘူးဘယ်ယူများတိန်လို့ပီတိတွေဝေးပြချစ်လာသောသောကျေးဇူးရှင်ဆရာများကြောင့်ကျွန်တော်ကားစားတယောက်ဖြစ်ရပြီသို့သောညာလဲအသည့်နဲ့တတိကိုလည်းလွတ်မပြေရဲ့မိသားစုလည်းရှိသေးတယ်မို့ပြန်လာချိန်ညှော်နေမဲ့ကျွန်တော်တို့မိသားစုတွေအတွက်ကျွန်တော်တို့တတိပြုမောင်းနေရအောင်ပဲ